တေးတေးဆိုမင်းညုံဆိုရအနုပညာတက်တန်း16နှစ်ပြည့်အထိမ်းမှာပြောပြပွဲမှာပထမဦးစွာစတင်ပြောပြပေးမဲ့ဒေသခံရှင်ကတော့ဒေသခံရှင်နိုင်မင်းအောင်ဖြစ်ပါတယ်နိုင်မင်းအောင်ပြည်တော်ကြီးကိုပြောပြပေးရန်အတွက်ဆင်မြင့်ရှိလို့ကြောက်ပါခင်ဗျာညီလေးမင်္ဂလာပါမင်္ဂလာပါကိုအေးညီလေးရဲ့ဆရာကိုမင်းညုံဆိုရ16နှစ်အနုပညာတက်တန်း16နှစ်ပြည့်ပွဲလေးမှာညီလေးကနေပြီးတော့ဘယ်တဲ့ချင်းများ ကျွန်တော်ဆရာရဲ့16နှစ်ပြည့်ဂီတတက်တန်းအခွေလေးမှာကျွန်တော်ရဲ့ပထမဆုံးထွက်ရှိတဲ့စီဒီကလေးတွေကတချို့လေးပို့ပါပဲကျွန်တော်ပို့ပါအကြောင်းလေးဖြစ်တဲ့လွမ်းနဲ့အဖေးတဲ့တချင်းလေးကိုဒီကျွန်တော်ဆရာရဲ့အခွေထဲမှာကာတော့ပြုတင်ဆက်ပေးခြင်းပါတယ်ကောင်းတယ်ညီလေးအဲ့ဒီတချင်းလေးကနော်ပေးသက်တဲ့အရင်ကြိုက်ခဲ့တဲ့တချင်းလေးပါဟုတ်ကဲ့ညီလေးဒီစီစဉ်လေးမှာဒီချင်းလေးနဲ့
I don't need.